ကျွန်တော်စပါလေကြားလာမြန်တိမကြောက်ကြားရနော်ကျေးဇူးတော်ချီးမွမ်းပါလေဒီလာကတော့ဆရာဘိုးရဲ့မွေးလာဘောနော်ကျွန်တော်မွေးလာလည်းဖြစ်တယ်ဆိုတော့ဒီလာတော်တော်များများရဲ့မွေးလာလည်းဖြစ်တယ်ဘောနော်ဆိုတော့စားတော့လာလည်းအစီအပြေလည်းတို့ဖြစ်ပါလေ ကျွန်တော်တို့နော်ဆက်လက်ပြီးတော့ယေရှုခရစ်တော်ပြောခဲ့တဲ့ I am saying ဆိုပါနော်ငါဒီဆိုတဲ့ဒီစကားကြီးခုနှစ်လုံးပါနော် 7 I am sayings in the gospel of John ပါနော်ယောဟန်ခရစ်ယာန်ထဲမှာပါတဲ့အဲဒီငါဒီဆိုတဲ့နော်ခုနှစ်ခုပါနော်အဲ့ရောက်ကျွန်တော်တို့လေ့လာလျက်ရှိပါတယ် ကျွန်တော်လေးလာခဲ့တာနည်းနည်းကြာပြောပြီဖြစ်ပါတယ်ပထမဆုံးငါသည်ဆိုတာဘာပါလဲခင်ဗျာအဲအသက်မုတ်ဖြစ်တယ်เนาะအသက်မုတ်ကျွန်တော်ခုနကကျွန်တော်ဒင်းနာเนาะအများကြီးစားတယ်ဒါပေမဲ့ဘယ်လောက်စားစားပါမနေ့ပြန်ဆိုဘိုက်ကန်စားပြီเนาะဘရိတ်ဖတ်ဆိုရင်ဒါဘိုက်ကန်စားပြီအဲခရစ်တော်အသက်မုတ်တယ်เนาะသူ့ကိုစားတယ်လို့เนาะသူ့ကိုယုံကြည်ကိုးစားတယ်လို့เนาะဘယ်တော့မှမငတ်စေရဘူးတဲ့ I am the bread of life. So, I am the bread of life. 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 I
နောက်လိုက်တဲ့သူကနော်ဘယ်တော့ခံပါလဲနော်အာပေါင်ပိုက်ထဲမှာသွားလာစရာမလိုဘူးတဲ့နော်ကျွန်တော်လောကမှာလူတွေထင်တာကသူတို့အလင်းထဲမှာပဲနော်အသက်ရှင်နေလို့ထင်တယ်ဒါပေမဲ့သူတို့မသိဘူးနော်ဝိညာဉ်မျက်စိတွေကြွယ်နေကြတယ်နော်ယေရှုခရစ်ပြောတယ်ငါ I'm the light of the world နော်လာပါနော်သူ့ကိုယုံကြည်ကိုးစားတဲ့လူဟာတဲ့အသက်ရဲ့အလင်းကိုရမယ်တဲ့နော်အသက်တာငါဘယ်ကလာလဲဘာလုပ်နေလဲဘယ်သွားမလဲဟာဘာတွေဖြစ်ပြနေလဲအကုန်လုံးတိလာနိုင်မယ်တဲ့နော်ဒါယေရှုခရစ်တော်သူ့ရဲ့ဂရုတော်ဖြစ်ပါတယ်ကဲအဲ့ဒါပြီးတော့တတိယငါဒီကအဲငါတူတူတကားဘာဖြစ်တယ်တဲ့နော်ဒါကတော့ပြီးခဲ့လားကျွန်တော်တို့အတူတူကဆင်ကျင်ခဲ့တယ်နော်တိုးချံကတကားဘာဘယ်နှခုရှိလဲတစ်ခုပဲရှိပါတယ်နော်တစ်ခုပဲရှိတယ်ဆိုယေရှုခရစ်တော်ကနော်ငါတဲ့တိုးတကားဘာဖြစ်ပါတယ်ငါအားဖြင့်ဝင်ပါတဲ့ထွက်ပါတဲ့နော်ငါအားဖြင့်ဝင်မယ်ဆိုရင်တဲ့အာ 3S နော် 3S ပထမ S ကဘာလဲSalvation ကယ်တင်ခြင်းရမယ်တဲ့နော်ဒုတိယ S က Security เนาะကျွန်တော်တို့အာဘယ်လိုလဲပမာလို့ဘယ်လိုခေါ်လဲ Security အဲလုံခြုံစွာနဲ့เนาะအသက်တာမှာလုံခြုံစွာနဲ့เนาะကျွန်တော်အသက်ရှင်လို့ရမယ်တဲ့တတိယ S ကဘာလဲ Satisfaction နဲ့တကယ်ပဲเนาะအာရနှစ်သိမ့်မှုရှိမယ်တဲ့เนาะယေရှုခရစ်တော်သာသူဂရုပေးထားပါတယ်เนาะသူအားဖြင့်ဝိမေဆိုရင်ဆိုဒီနေ့ကျွန်တော်ဗာဆက်ပြီးတော့လေ့လာမယ်ဆိုတော့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး30ခန်းငယ်17မှာပြောတဲ့စကားဖြစ်ပါတယ်ငါသည်ကောင်းသောတိုးထိန်လဲဖြစ်၏တဲ့နော်သူဟာအသက်မုံဖြစ်တယ်လောကရဲ့အလင်းဖြစ်တယ်နော်တိုးဝင်တဲ့တကားဝါဖြစ်တယ်ပြီးတော့လဲကောင်းသောတိုးထိန်လဲဖြစ်တယ်ကျွန်တော်တို့အကောင်းကြိုက်တယ်နော်သိတယ်ယေရှုခရစ်တော်ငါကတဲ့ကောင်းသောတိုးထိန်လည်းဖြစ်ပါတယ်နော်ကောင်းသောတိုးထိန်လို့ तू ပြောတဲ့အခါမှာ तू ကဘာလို့ဆိုလိုတာလဲဆိုတော့ကောင်းသောတိုးထိန်ဒီတဲ့တိုးတို့ဘို့လို့ငါမိမိအသက်ကိုစွန့်တတ်၏ तू ဘာလို့ကောင်းတဲ့တိုးထိန်ဖြစ်နေလဲ तू ကျွန်တော်တို့အတွက်သူ့ရဲ့အသက်ကိုစွန့်ခဲ့တယ်တကယ်ပဲနော်ကောင်းတဲ့တို့တင်ဖြစ်ပါတယ်။ဒါဝိလဲเนาะ तू तू ဖေရဲ့တိုးတွေကို तू စောင့်ရှောက်တဲ့ခါမှာတဲ့เนาะဝင်ပလေလာတယ်။အာဝတ်ဝန်လာတယ်เนาะအာချင်းသစ်လာတယ်။ तू ဖေရဲ့တိုးတွေကိုကြိုက်ချီသွားတယ်။ तू နောက်ကနေလိုက်တယ်အသက်စွန့်ပြီးတော့အဲ့တိုးကို तू ကယ်တယ်တဲ့။အသက်စွန့်တယ်เนาะ။ဒါဝိကတော့အသက်စွန့်ပြီး तू ကယ်ခဲ့တယ်။ယေရှုခရစ်တော်ကတော့အသက်ပေးပြီး
သူကဲတယ်နော်ဒါဝိကမသေးဘူးနော်မသေးခဲ့ဘူးသူအဲ့တိုးတွေကိုသူကဲတဲ့ခါသူမသေးဘူးဒါပေမဲ့ယေရှုခရစ်တော်နော်သူ့ရဲ့တိုးတွေဖြစ်တဲ့ကျွန်တော်တို့ကိုကဲတဲ့ခါမှာသူအသက်ပေးခဲ့ရတယ်ဒါကြောင့်မို့သူပြောတာဒါကြောင့်မို့တဲ့ငါကကောင်းတဲ့တိုးထင်းဖြစ်ပါတယ်တိုးထင်းလို့ပြောတဲ့ခါမှာပထမဦးဆုံးတိုးထင်းကဘာလို့လဲကျမ်းစာထဲမှာပထမဦးဆုံးတိုးထင်းဒါဝိကာယိနာဖြစ်ပါတယ်နော်ကာယိနာဟေးအာပြေလား sorry အရာကာယိနာလို့ပြောပါအာပြေလားအေဘနော်ခေမဟုတ်ဘူးနော်အာပြေလားကသိုးထင်းဖြစ်တယ်နော်ခဲပထမဦးဆုံးသိုးထင်းအဆုံးလာလားသူဘာလို့ခံရလဲလက်သက်ခံရတယ်เนาะသူ့ကိုကိုင်းနာသူသူ့ရဲ့ profession ကိုလုံးဝမကြည့်ဘူးเนาะသူတတ်ပြီးတဲ့ခါမှာเนาะဖျားသခင်ကသူ့မေးတယ်ကဲမိညီအပြေလာပဲမှာလဲတဲ့ပြောတဲ့ခါမှာကျွန်တော်မတည်ဘူးတဲ့ကျွန်တော်ညီကိုထိန်းတဲ့လူမဟုတ်လို့လားတဲ့เนาะ am I my brother's keeper တဲ့เนาะအဲ့ဒီကကျွန်တော်ညီရဲ့တိုးထိန်မဟုတ်လို့လားတဲ့အဲ့ဒီကသူပြောချင်တာเนาะဆိုတိုးထိန်ဆိုတာဟိုတကယ်ဟိုဘယ်လိုကောင်းလဲအောက်တန်းစားလူမျိုးတွေလှုပ်တဲ့ရာလို့ပြောရင်လည်းမမားပါဘူးနော်ကျွန်တော်တို့မောရှေလက်ထက်ဒီယော့ရှ်ဒီယော့သက်လက်ထက်မှာဒီအီဂျစ်ပြည်ကလူတွေကသိုးထိန်ဆိုရင်ယွန်းရှာတယ်တဲ့စံစာရေးထားတယ်ယွန်းနေတဲ့ဘာဖြစ်လို့ယွန်းတာလဲသိုးထိန်ကဘာနဲ့ရမယ်ထင်လဲတိုးနဲ့ရမှာပေါ့နော်ပြီးကြတိုးထိန်တဲ့အခါမှာနော်တိုးထဲမှာရှောက်သွားပြီးတော့တိုးတွေကိုထိန်ရတယ်နေတိုင်းရေချိုးနိုင်မယ်ထင်လားပဲချိုးနိုင်မလဲနော်သူတို့ဘဝကတကယ်ကြမ်းတမ်းပါလေနော် they live for their sheep နော်သူတို့ရဲ့တိုးတွေအတွက်သူတို့အသက်ရှင်နေနော်ဆိုတိုးထိန်ဆိုတာနော်အမှန်တကယ်ဘယ်သူမှမလုပ်ချင်တဲ့အရာဆိုယေရှုခရစ်တော်နော်သူကတိုးထင်းလို့ပြောတဲ့အခါမှာလူတွေကသူကဘာနဲ့နိုင်လိုက်လဲတိုးနဲ့နိုင်လိုက်တယ်။ကဲကျွန်တော်တို့တိုးနဲ့နိုင်ခံရတာကောင်းလားကောင်းပါလေကောင်းတယ်ကောင်းတယ်နော်ကျွန်တော်တိုးတွေကြောင့်နည်းနည်းလေးဖတ်ကြည့်တယ်တိုးဟာတဲ့เนาะဟိုညံတိမ်ဆုံးတိရစ္ဆာန်ဖြစ်တယ်တဲ့เนาะညံတိမ်ဆုံးတဲ့ကြောင်တော့မှအတိညာမရှိဘူးလေကြောင်ကားတဲ့သူဟိုဗာလဲဆေးလို့ဆေးဘယ်လိုကောင်းမလဲ cleaning လုပ်တတ်တယ်တဲ့နော်ကြောင်နေနော်သူတို့ရှာလေးနဲ့သူတို့ yeah သူ cleaning လုပ်တတ်တယ်တဲ့သူကမလုပ်တတ်ဘူးတဲ့နော်ကြက်တော့လဲဉာဏ်ပညာမရှိဘူးတဲ့ကြက်ကသူအစာရှာတတ်တယ်တဲ့နော်ဒီတိုင်းပဲလွတ်ထားနော်သူတို့သွားအစာလိုက်ရှာတတ်တယ်တဲ့သူကအဲ့လိုလဲအစာလဲမရှာတတ်ဘူးတဲ့နော်စဉ်းစားကြည့်နော်သူတိုးဆိုတဲ့အဓိပ္ပာယ်ကနော်တိုးထင်းရှိကိုရှိရတယ်တဲ့နော်တိုးထင်းမရှိတော့အဲ့တိုးကတော့တရက်တော့မှခံချင်းမခံပဲအဓိပ္ပာယ်ကကျွန်တော်တို့လူသားတွေလည်းနော်ကျွန်တော်တို့တိုးထင်းရှိကိုရှိရမယ်ဖြစ်ပါတယ်ကျွန်တော်တို့တက်တာမှာဒီထဲမှာတိုးထင်းမရှိသေးတဲ့လူရှိလားတိုးထင်းမရှိသေးတဲ့ရှိလားကိုဘဝမှာတိုက်တက်ပဲဝင်တိုက်တက်ရှိလားမေကြာတိုးရင်းရှိပြီလားမရှိသေးနော်တပည့်တိုးရင်းရှိပြီလားတပည့်လောကမှာနော်အသက်ရှင်တဲ့အခါမှာလူတွေကနော်တိုးလို့ပဲနော်တိုးထင်းရှိကိုရှိရမယ်ယေရှုခရစ်တော်ကနော် तू ကောင်းတဲ့တိုးထင်းဖြစ်ပါတယ်တဲ့နော် good shepherd तू ဘာနဲ့နိုင်လဲဆိုတော့နော် तू အားတယ် तू ငားလို့မဟုတ်ပါဘူးတဲ့နော်အငားသမားတွေကတော့နော်တော်ခွေးလာတဲ့ခါမှာတဲ့နော်သူ့တိုးတွေမှမဟုတ်တာဆိုတော့ထားပြီးထွက်ပြေးနေတယ်ဒီတိုးတွေအကျိုးကိုလုံးဝမစင်စားဘူးတဲ့ဒါပေမဲ့ तू ကတော့ကောင်းတဲ့တိုးတင်းဖြစ်တယ်ဘာလို့တိုးတွေကသူ့တိုးတွေဖြစ်တယ်ဖြစ်တဲ့ခါမှာနော် तू အသက်ဆွတ်ပြီးတော့ तू ကဲတယ်တဲ့တိုးတွေအကျိုးကို तू မှတ်တယ်တဲ့နော်နောက်တစ်ခါ तू ဘာပြောလဲဆိုတော့တိုးတွေကိုလည်း तू တိတယ်တဲ့ तू တိတယ်
ဒီချက်လေးကိုကျွန်တော်နည်းနည်းလေးပြောပြခြင်းပါတယ်နော်ယေရှုခရစ်ကကျွန်တော်တို့သိတယ်တဲ့ဘယ်လောက်သိတယ်လဲဆိုရင်တဲ့ငါခမည်းတော်ဒီငါ့ကိုသိတော်မူ၍ငါဒီလဲခမည်းတော်ကိုသိတဲ့ကဲ့သို့ငါဤသိုးတို့ကိုငါသိဤငါသိုးတို့ဒီလဲငါ့ကိုသိကြဤတဲ့ကဲယေရှုကခမည်းတော်ဘယ်လောက်သိတယ်လဲဘယ်လောက်သိတယ်လဲဘယ်လောက်တိုင်းထားဒီသိမထင်လဲ0 to 10ဆိုရင်ဘယ်လောက်ထိသိမလဲ10မော်နော်10နော်ဆိုခမည်းတော်ကလည်းယေရှုခရစ်တော် 0 to 10ဆိုရင် 10 မော်နော်အဲ့လောက်ထိအကျွမ်းတဝင်သိတယ်ထုံနည်းလကောင်းပဲတယ်နော်ယေရှုခရစ်တော်ကကျွန်တော်တို့ကိုလည်းအဲ့ဒီလောက်သိတယ်တဲ့အဲ့ဒီလောက်သိတယ်ကျွန်တော်ထိုက်ထိုက်ကိုသိတော့သိတယ်အဲ့လောက်ကြီးမသိနော်ဒါပေမဲ့ဘုရားသခင်ကတော့ကျွန်တော်တို့အားလုံးကိုနော်သူ့တိုးတွေအားလုံးကိုနော်ခမည်းတော်ကသူ့ကိုတီးတယ်လို့သူကလည်းခမည်းတော်ကိုတီးတယ်လို့လေသူလည်းသူ့တိုးတွေကိုသူတီးတယ်တဲ့သူ့တိုးတွေကလည်းသူ့ကိုတီးတယ် full knowledge နော်တကယ်ပဲအရင်ကြီးအကျွမ်းတွင်တီးခြင်းဖြစ်ပါတယ်နော်သူကဘာဆက်ပြောလဲဆိုတော့နော်ဤတိုးချန်တို့မဝင်တော့အခြားတိုးတို့ကိုလည်းငါပိုင်သေး၏တဲ့ထိုတိုးတို့ငါဆောင်ခဲ့ရမည်သူတို့ဒီလေငါစကားတံကိုနားထောင်သဖြင့်တိုးကြံတစ်ခုတိုးထိန်တစ်ပါးဒီရှိရလိမ့်မည်တဲ့ဆိုတော့ယေရှုခရစ်တော်ကနော်ဒီနေရာထိရသူကဒီဣသရေလလူမျိုးတွေအကြောင်းပဲသူပြောနေတာအဲအခုကျတော့သူဘာပြောလဲဆိုတော့တပါးမျိုးသားတွေအကြောင်းပါသူပြောတယ်နော်တပါးမျိုးသားတွေကြားထဲမှာလဲတဲ့သူတိုးတွေရှိတယ်တဲ့သူတိုးတွေကိုလည်းသူခေါ်အားမယ်တဲ့နော်သူတိုးတွေကလည်းသူစကားကိုနားထောင်ပြီးတော့နော်အာလာမင်းတဲ့နော်နောက်ဆုံးကျရင်တဲ့တိုးကြံတစ်ခုတည်းနဲ့တိုးထိန်တပါးလည်းဖြစ်သွားလိမ့်မယ်တဲ့နော်ဆိုယေရှုခရစ်ဒီဒီကျမ်းမိုက်လေးကိုပြောတာဘုသူ့အကြောင်းကိုပြောနေတာလေဘုသူ့အကြောင်းကိုပြောနေတာလေဤတိုးချံတို့မဝင်သောအခြားတိုးတို့ကိုလည်းငါပိုင်သေး၏တဲ့အဲ့ဘုသူတွေကိုပြောနေတာလေကျွန်တော်တို့တွေကိုပြောနေတာနော်ကျွန်တော်တို့တွေတပါးမျိုးသားတွေထဲမှာနော်ဘုရားသခင်ခေါ်တဲ့ကျွန်တော်တို့တွေကိုယေရှုခရစ်ကပြောနေတာနော်ကျွန်တော်တို့အကြောင်းလဲပါပါတယ်နော်တချို့တွေကကိုအကြောင်းပါမှကိုဖတ်ချင်ကြတယ်ဟုတ်တယ်နော်ကိုဓာတ်ပုံကိုပုံပါမှဓာတ်ပုံကြည့်ချင်ကြဒါဆိုစမ်းစာလဲပါပါတယ်ကျွန်တော်တို့အကြောင်းတွေအများကြီးပါနော်ဖတ်ပါနော်ယေရှုခရစ်ကပြောတယ်နောက်ဆုံးကြရင်တဲ့တိုးချံတစ်ခုတည်းတဲ့နော်တိုးထိန်တစ်ပါးတည်းနော်ကျွန်တော်ကလာနော်ခွဲခြားလုတ်တက်တယ်ဒါပေမဲ့နော်ဘုရားသခင်ကတော့တိုးချံတစ်ခုတည်းတဲ့နော်တို့တင်းတပါးတယ်ဒါယေရှုခရစ်တော်ရဲ့သူရဲ့ဆန္ဒဖြစ်ပါလေနော်နောက်တစ်ပါးပြောလဲငါသည်တဲ့ကိုယ်သက်ကိုစွန့်၍နောက်တစ်ပံယိုးမီဖြစ်သောကြောင့်ငါခမည်းတော်သည်ငါ့ကိုချစ်တော်မူ၏တဲ့နော်ငါသက်ကိုအဘယ်သူမျှမလုမယူကိုယ်အလိုလျောက်ငါစွန့်၏တဲ့နော်ယေရှုခရစ်တော်ကနော် तू ကတနည်းပြောရင် तू ကအသက်ခံရတာမဟုတ်ဘူး तू ကအသေးခံတာနော်အသေးခံတာနော်သူရဲ့ဝိညာဉ်ကိုသူချုပ်လိုက်တယ်အသေးခံတာဖြစ်ပါတယ်သူများတက်လို့ तू ကတည်သွားတာမဟုတ်နော်သူ့ရဲ့တက်ကို तू ကိုယ်တိုင်လွတ်လိုက်လို့လား तू တည်သွားခြင်းဖြစ်တယ်ဒါလေးကိုကျွန်တော်တို့တေချာလေးနားလည်ဖို့လိုပါတယ်နော်အတိပြ तू ကလုံလုံလားလားနဲ့နော်ကျွန်တော်တို့အတွက်အသေးခံတယ်ကျွန်တော်ယောမဩဝါဒစာမှာရှိတယ်နော်ဖြောင့်မတ်တဲ့လူတွေတွေ့တယ်ကောင်းတဲ့လူတွေတွေ့အသေးခံမဲ့လူရှိကောင်းရှိမယ်တဲ့နော်ဒါပေမဲ့မကောင်းတဲ့လူတွေနော်အပြစ်သားတွေလည်းဘယ်သူအသေးခံမလဲနော်ယေရှုခရစ်တော်အသေးခံပါတယ်နော်ကျွန်တော်တို့အပြစ်ရှိစဉ်တဲ့ယေရှုခရစ်တော်ကကျွန်တော်တို့အတွက်အသေးခံတယ်တဲ့အဲ့ဒီအရာမှာဖခင်ရဲ့မြတ်တာဘယ်လောက်ကြီးတယ်ဆိုတာမြင်ရပါပဲနော်ဆိုတော့ယေရှုခရစ်တော် तू အသေးခံတဲ့အချိန်တုန်းကကျွန်တော်တို့ကကောင်းတဲ့လူတွေမဟုတ်ဘူးဖြောင့်မတ်တဲ့လူတွေမဟုတ်ဘူးနော်အပြစ်ထဲမှာပဲရှိနေတဲ့အချိန်မှာပဲနော်ကျွန်တော်တို့အတွက်အသေးခံတယ်နော်ဒါကြောင့်မို့နော်ယေရှုခရစ်တော်ကကောင်းသောတိုးထင်းဖြစ်ပါလေနော်ကျွန်တော်စမ်းစာတွေမှာဖတ်ကြည့်နော်ပေတရုတို့ရှင်ယောဟန်တို့သူတို့အဲမှာဖတ်ကြည့်နော်ယေရှုခရစ်တော်တဲ့နော်ကျွန်တော်တို့ရဲ့တိုးထင်းကြီးတဲ့နော်ကျွန်တော်ရဲ့ဝိညာဉ်ကျွန်တော်စမ်းပိုက်လေးခုဖတ်ပြကြည့်ပါမယ်ကျွန်တော်တို့ယေရှုခရစ်တော်ကနော်တိုးထင်းဖြစ်ကြောင်းကိုတိုးထင်းကြီးဖြစ်ကြောင်းကိုနော်သူတို့ကရေးထားပါလေနော်တင်တို့ဒီအထက်ကလမ်းလွဲ၍ပျောက်သောသိုးကဲသို့ဖြစ်ကြ၏
Yakumuga, Totain Dihudo, Tinoi Winyendo, also Chishudo Mudo, Ashintando, Pian Yao Javi, no? Hello, Tippy, can you knit? Can you Nasangama, Yitavari? Tinoia Winyendo, also Chishudo Mude, Totain Yi, Totain and the Tinoa, Pian Yao Bavi, no? Tinoa, Piao Dodori Mudova, no? Tinoro Piao. เจ้าหนีโดเมซวยเนาะเนาะเปลี่ยนล่ะบ่เนาะเปลี่ยนล่ะบ่เนาะจนเราก็တော့อเมริกาတော့เปี่ยวได้ตู้ดิบ่ฮู้ดอกเนาะจนเราเนี่ยวิญญ์ကိုအုပ်ဆိုးကြီးရှုတယ်တိုးထင်းစီကျွန်တော်တို့ပြန်ရောက်ပြီเนาะဒါကြောင့်မို့เนาะဒါဝိဆာလနဲ့ဆက်တော့ကျွန်တော်ရမ်းတည်တယ်เนาะထာဝရဘုရားဒီငါဤတိုးထင်းဖြစ်တော်မူဤငါဒီစီးရဲမခံရတယ်เนาะခရစ်ဘုရားသခင်ကကျွန်တော်တို့တိုးထင်းဖြစ်တဲ့အခါမှာကျွန်တော်တို့
So ဒီနေ့เนาะကျွန်တော်တို့ဒါဒီຢာလေးကိုတူတူကဆင်ញင်ဖို့ဖြစ်ပါတယ်เนาะသူနောက်ထပ်ဘာထပ်ပြောလဲဆိုတော့เนาะသူ့ကိုမယုံကြည်တဲ့လူတွေเนาะတင်တို့ဒီရဲ့အဘယ်ကြောင့်မယုံကြည်ကြသနည်းဟူမူကားတင်တို့ဒီငါတိုးတို့အဝေမဟုတ်တဲ့เนาะအသူဖာရီရှဲတို့သူပြောနေတာเนาะမင်းတို့ငါတလောက်ပြောတယ်เนาะမင်းတို့မယုံဘူးเนาะဘာဖြစ်လို့လဲမင်းတို့သိလားတဲ့เนาะဘာဖြစ်ဆိုမင်းတို့ကတဲ့ငါတိုးတွေမဟုတ်ဘူးတဲ့เนาะငါတိုးတွေကတော့တဲ့เนาะငါစကားတံကိုနားထောင်နေတယ်เนาะပြီးကြတော့ငါနောက်ကိုလိုက်တယ်เนาะကျွန်တော်တို့ကယေရှုခရစ်တော်ရဲ့သိုးစာဘယ်လိုလုပ်သိနိုင်မလဲသူစကားကိုကျွန်တော်တို့ကြားတယ်သူနောက်ကိုကျွန်တော်တို့လိုက်နေတယ်ဆိုရင်ဒါကျွန်တော်တို့သူ့ရဲ့သိုးတွေဖြစ်လို့ဖြစ်ပါတယ်သာဝရတက်ကိုလည်းငါပေးတယ်တဲ့เนาะယေရှုခရစ်တော်ကသူ့သိုးတွေကိုထိုသိုးတို့ဒီပျက်စီးခြင်းနဲ့အစင်မပြတ်กินโลจาเลยมั้ยถ้าเยชูคริสต์อ่าเผยเกเรสึกาဖြစ်ပါတယ်เนาะဆိုကျွန်တော်တို့တွေအရင်တော့တော့ကျွန်တော်တို့ဟာပျောက်တဲ့သိုးတွေဖြစ်တယ်အခုကြတော့ကျွန်တော်တို့ပြန်ရောက်လာတယ်เนาะသိုးချန်တွေကိုကျွန်တော်တို့ပြန်ရောက်လာပါပြီလို့เนาะကျွန်တော်တို့ခရစ်တော်ကိုမသိခင်တည်းက तू อ่ะကျွန်တော်တို့သိတယ်ကျွန်တော်တို့ဟာသူ့ရဲ့သိုးတွေဖြစ်နေတယ်ကျွန်တော်တို့ဟာကျွန်တော်တို့မယုံကြည်ခင်တုန်းကဘဝကဘယ်လိုဘဝလဲဆိုတော့ပျောက်နေတဲ့သိုးတွေဖြစ်ပါခုကျွန်တော်တို့ပြန်ရောက်လာပြီเนาะပျောက်သောသားလို့ပေါ့เนาะအရင်က तू ကသားပဲเนาะပျောက်သွားတယ်เนาะပြီးကြတော့ပြန်ရောက်လာဆိုကျွန်တော်လည်းเนาะပျောက်တဲ့သိုးတွေခုပြန်ရောက်လာเนาะကဲเนาะအာကြီးစုတော်ချီးမွမ်းတယ်เนาะကျွန်တော်တို့ဘာလို့ယုံရလဲเนาะစဉ်းစားကြည့်သူ့ရဲ့သိုးတွေဖြစ်လို့ဖြစ်ပါเนาะသူ့သိုးဖြစ်လို့သူ့ရဲ့တန်ကိုကျွန်တော်တို့ကြားတဲ့အခါမှာကျွန်တော်တို့အာမှတ်မိလိုက်တယ်เนาะကျွန်တော်ယုံကြည်လာတယ်ကိုးစားလာတယ်ယေရှုခရစ်တော်တော့ကျွန်တော်တို့ကိုစေချမှုနော်စေချမှုသူပေးတယ်ဘာသူပြောလဲဆိုတော့အဘယ်သူများသူတို့တို့တို့တဲ့ငါလက်မှာမလုပ်ဘူးလားသူတို့တို့ကိုငါ၌ထပ်ပေးတော်မူသောငါကပီးတော်သည်ထပ်သိမ်းသောသူတို့ချက်ကြီးမြတ်တော်မူသည်ဖြစ်၍ဘယ်သူများသူလက်ထဲမှာရှိတယ်လေပထမဦးဆုံးဘသူလက်ထဲမှာရှိတယ်လေဘယ်သူများဟမ်စားတယ်အရင်တော့ပါအရင်တော့ကနော်ခုကျွန်တော်ပြောနေတာနော်ဟိုမှာပြောတယ်ဘယ်သူများထိုးသိုးတို့ငါလက်မှာမနှုတ်မယူရလေဆိုတော့ကျွန်တော်တို့ကဘသူလက်ထဲမှာရောက်နေတာလေအဲဟုတ်တယ်ဟုတ်တယ်ခရစ်တော်ရဲ့လက်ထဲမှာနော်ခရစ်တော်ရဲ့လက်ထဲမှာကဲနောက်တစ်ဘာရေးထားလဲဆိုတော့အဘယ်သူများထိုသိုးတို့ကိုငါခမည်းတော်ကြီးလက်မှာမနှုတ်မြူရတဲ့ဘုသူလက်ထဲမှာလဲခမည်းတော်ရဲ့လက်ထဲမှာတဲ့နော်ဟိုတစ်ဖက်မှာလဲခရစ်တော်ရဲ့လက်ထဲမှာတဲ့နော်ပြီးကြတော့လဲခမည်းတော်ရဲ့လက်ထဲမှာတဲ့ဆိုတော့ကျွန်တော်တို့ဘုသူလက်ထဲမှာလဲနေရာစလုံးရဲ့လက်ထဲမှာဟာမရှုပ်ပါနဲ့ဒါကြောင့်မို့နော်ခရစ်တော်သူရှင်းထားတယ်ငါဒီငါခမီးတော်နဲ့တလုံးတစ်ပါးလေးဖြစ်တည်တယ်နော် I am my father are one เนาะတလုံးတစ်ပါးလေးဖြစ်ပါတယ်တဲ့เนาะ
So show siam lu bau, no? Krit doi le tema la, kemi doi le tema la. Adu duwe, no? Krit doi ne, ha? Kemi doi tu la, telun wari pite, no? So. Krit doi le tema si de cenoro di, no? Piyad ke, kemi doi le tema si de cenoro di, no? Cenoro, lungjo mu si bari, no? Tu cio dia piore, da su in mo, no? Cenoro kri ente da, มาซ้องชุ้งတော့บ่รู้เนาะมาซ้องชุ้งတော့บ่บ่เด้เนาะหุบบ่เด้เนาะจนเราตู้แมนเลยสุยเนาะตู้แมนเลยสุยบ่รู้มาซ้องชุ้งเสียจ้องบ่ရှိบาไปสุยเราเราว่าคริสต์ตัวเลยแท้มาရှိတယ်ခမီးတော်ရဲ့လက်แท้มาရှိတယ်คริสต์တော်เนี่ยခမီးတော်อ่ะလုံးတော့ပါလိဖြစ်တယ်เนาะဒါကြောင့်မို့เนาะကျွန်တော်တက်တာမှာเนาะစိတ်ချမှုเนี่ยအသက်ရှင်မှုလေခရစ်တော်อ่ะပြောထားပါတယ်လို့เนาะ Philippi Kanyiti Kanye Choma Aitaru so ro tin no twin ne kaung daw amu go pyu sa pyu daw mu daw tu di Yesu Christ ne ye tai aw ji si le pyu daw mu mi hu nga tabor cha yi de no He who has begun in you a good work will complete it until the day of Christ Jesus so chuno lu no chuno tet da no sei cha mu ပြေးွားနေเนาะအသက်ရှင်မှုလဲလိုပါတယ်လို့เนาะကျွန်တော်တို့မှာပြုစားပြုတဲ့ပြုတော်မူတဲ့ဘုရားသခင်ကားတဲ့เนาะအဆုံးတိုင်အောင်ပြုမယ်တဲ့เนาะအဆုံးတိုင်အောင်တည်ကြည်အောင်เนาะသူလှုပ်ဆောင်ပေးမယ်တဲ့เนาะဆိုတော့ကျွန်တော်တို့အဲ့လိုစိတ်ချမှုနေเนาะကျွန်တော်တို့အသက်ရှင်မှုဖြစ်ပါတယ်လို့เนาะကျွန်တော်ဓမ္မသခင်ရှိတယ်เนาะကောင်းကင်လံကိုကြိုးစားတည်မီเนาะအမှန်တကယ်ကတော့အင်္ဂလိပ်လိုကတော့ I'm pressing on the upward way သူပြောနေတာခရိယန်တက်တာတဖြည်းဖြည်းနဲ့ဟာမြင့်လာတာကိုပြောတာเนาะဟိုကယ်တင်ရင်းရဖို့စူးစမ်းနေတာမဟုတ်ဘူးเนาะတကယ်ကျွန်တော်ဗမာလိုဆိုလိုက်တော့ဟိုကယ်တင်ရင်းရဖို့ပဲစူးစမ်းနေတယ်လို့ပုံစံဖြစ်နေတယ်အမှန်တကယ်အဲ့လိုမဟုတ်เนาะတကယ်တမ်းကခရိယန်တက်တာเนาะကြီးရင်လာတာကိုပြောတာပါเนาะကြီးရင်လာတာကိုပြောတာကျွန်တော်တို့ကအဲ့လိုကယ်တင်ရင်းရဖို့စူးစမ်းစံမလို့เนาะ So Korean teta. ကျွန်တော်တို့စိတ်ချမှုရှိပါเนาะ။အော်ဖျားသခင်ကငါ့ကိုယုံကြည်ခြင်းပေးထားပြီးပြီပဲเนาะ။ဖျားသခင်ငါ့ကိုအဆုံးတိုင်အောင်เนาะတည်ကြည်အောင်သူလှုပ်ဆောင်ပေးလိမ့်မယ်เนาะ။ဒါကျွန်တော်တို့စိတ်ချမှုရှိပါလို့เนาะ။ဆိုတော့ဒီရာလေးကျွန်တော်ခွန်အားပေးကြည့်ပါလေလို့เนาะ။ကျွန်တော်တို့ရဲ့သိုးထင်းကကောင်းတဲ့သိုးထင်းဖြစ်ပါလေ။ဘာဖြစ်လို့ကောင်းသလဲ။ကျွန်တော်တို့အတွက်ဘာလို့ပေးလဲ။ အသက်ဆုံးပေးရဖြစ်ပါတယ်เนาะကျွန်တော်တို့ကိုအလုပ်ကောင်းကောင်းပေးမှဘုရားသခင်ကောင်းတဲ့ဘုရားမဟုတ်ပါဘူးเนาะကျွန်တော်တို့လိုအပ်တဲ့ຢာတွေကိုနေ့စဉ်ဖြည့်ဆည်းပေးမှကောင်းတဲ့ဘုရားမဟုတ်ဘူးဘုရားသခင်ကကောင်းပြီးပြီဖြစ်ပါတယ်เนาะကျွန်တော်တို့အတွက်အသက်ပေးပြီးပြီဖြစ်ပါဆိုတော့ဒါလေးကိုကျွန်တော်တို့เนาะကျွန်တော်ခရိယန်တက်တာမှာအခက်အခဲတွေရင်ဆိုင်လာတဲ့အခါမှာเนาะစာတန်
စမ်းခဲ့ဆိုကျွန်တော်တို့လည်းစုံစမ်းခြင်းခံရမယ်မယုံမရှိနဲ့เนาะစုံစမ်းခြင်းခံဘုရားသခင်တကယ်ရောကောင်းရဲ့လားအဲအဲ့ဒီအတွေးလေးတွေဝင်လာလိမ့်မယ်เนาะအဲ့ဒီကြာရင်เนาะဒီကျမ်းပိုက်လေးကိုသတိရပါငါဒီကောင်းသောသုထင်းဖြစ်တယ်ကောင်းသောသုထင်းဒီတိုးတို့ပို့လို့ငါမိမိအသက်ကိုစွန့်မယ်เนาะသူ့ရဲ့အသက်ကိုစွန့်ပြီးဖြစ်တယ်ဘုရားသခင်သူ့ရဲ့သူဟာကောင်းကြောင်းကိုတည်တည်ထူပြီးဖြစ်ပါတယ်เนาะဆိုဒီຢာလေးကိုလည်းကျွန်တော်တို့လက်ဆွဲကင်ထားဖို့ ਨੇ ကျွန်တော်တက်တာမှာစိတ်ချမှုเนาะအပြည့်ဝ ਨੇ အသက်ရှင်မှုခရစ်တော်ရဲ့လက်ထဲမှာငါရှိတယ်ခမည်းတော်ရဲ့လက်ထဲမှာငါရှိတယ်ဘယ်သူမှเนาะငါကိုယ်တိုင်ငါကိုယ်တိုင်တော့မှเนาะငါဖျားချင်ရနေဝေးအောင်ဆွဲလို့မရဘူးဆိုတဲ့ຢာเนาะဒါလေးကိုကျွန်တော်ခွာပေးတိုက်တွန်းလိုပါတယ်လို့เนาะတယောက်စီပုံမှာဖျားချင်ခေါင်းကြီးပေးပါစေ